သိန်းကိုဆဲချီရချီရဖို့နေနေတတာအတာမရသိန်းဟာကောင်းလေပြီတော့အမကျွန်တော်စပြီးတော့ညှိသွားတာဘာတဲ့ဘာကြောင့်ဆဲမဲ့သွားအားလုံးမင်္ဂလာပါရှင် MC Breakthrough ရဲ့တယောက်ဆောင်နိုင်နိုင်ရေအောင်ဝါဆုံမို့ဦးမြတ်သူသူစင်တို့အဓိကပါဝင်ထားတဲ့ကြီးမြတ်တော်မြန်မာရုပ်ရှင်ဇာတ်ကားမိတ်ဆက်ပွဲကိုမနေ့ဩဂတ်လ3ရက်နေ့ကရှင်ကုန်ပက်ဖစိဖစ်ဟိုတယ်မှာပြုလုပ်ခံပါတယ်စတင်ခဲ့ပါဒီစကားမြန်မာနိုင်ငံရဲ့ပထမဆုံး 3D ရုပ်ရှင်ဇာတ်ကားဖြစ်ပြီးကိုရီးယားမြန်မာပူးပေါင်းရေးကူထားတာဖြစ်ပါတယ်ဒီဇာတ်ကားကတော့ကျွန်တော်တမိုင်းချောင်းလေးကိုရိုက်တာဟိုကျွန်တော်ကဒီရိုက်ကူရက်ကရိုက်ကူတာကျွန်တော်ပကံမှာသွားရိုက်တယ်။သွားရိုက်တော့ဒီစက်ကားမရိုက်ခင်မှာပကံမှာကျွန်တော်တို့ဟို rehearsal နှစ်ရက်လောက်ကျွန်တော်တို့ရိုက်ကြရတယ်။ဟိုဝစ်ဆုံပြေးမဟုတ်ဘဲနဲ့ပေါ့နော်ကိုပါမယ်ဇာဝင်ငန်းလေးတွေကို rehearsal သဘောမျိုးဟိုအစဆုံးသွားရိုက်ဟို location နေရာတိုင်းသွားပြီးတော့ကျွန်တော်တို့လုပ်ကြပါတယ်။ဒီကိုရီးယားဖွဲနဲ့ MRU ဖွဲနဲ့ပေါ့ဟိုပင်လဲပင်မှန်းတယ်လို့တကယ်လဲဟိုကိုယ့်အတွက်အတွေ့အကြုံတွေပညာတွေအများကြီးရလိမ့်တယ်စက်ကားတကားပါကိုမြန်မာနိုင်ငံကြီးကိုခုလိုကဘာတိအောင်ထပ်ပြခွင့်ရရအတွက်လည်းကျွန်တော်အများကြီးကျေးဇူးတင်ပါတယ်ပြီးတော့ဟိုဒီလိုကားမျိုးမှာပါဝင်ခွင့်ရရအတွက်လည်းကျွန်တော်အနေနဲ့အတိုင်းတာမသိအရင်ကဝမ်းသာပါတယ်အဖေရှိမယ်ဆိုလို့ရှိရင်တော့အဖေကိုကျွန်တော်ကြည့်စေချင်ပါတယ်ခင်ဗျာဗုဒ္ဓဘာသာမြန်မာလူမျိုးတို့ရဲ့ကိုယ်ွယ်ယုံကြည်မှုများကိုတင်ဆက်ပြသသွားမှာဖြစ်ပါတယ်မိမိလျော့လျော့တတိလလွ၍နေခြင်းသည်တည်ခြင်းဖြစ်အနည်းပညာကျေးတင်ရချီရတဲ့တယောက်ဆောင်တယောက်ဖြစ်ပြီးဇပုဇယံတွေကိုပြန်မကြည့်ဘူးလို့ဝေဖန်ခံခဲ့ရတဲ့ပေါ်မြတ်သူသူဇယံ MC အခုလိုပြောပါရယ်ဒါပေမဲ့မြတ်သူတို့အနေနဲ့ဆိုရင်ပြောမယ်ဆိုရင်မြတ်သူတို့တွေကအောင်မြင်နေကြရတယ်မဟုတ်ဘူးအခုကကြိုးစားနေကြနာမည်ကြီးနေတဲ့လူတွေမဟုတ်ဘူးသူတို့ပြောသလိုတင်းကိုဆဲချီရချီရဖို့နေနေတတ်တာမှန်ပြောရင်တခါတလေမှာအနုပညာကြီးတောင်မရပဲနဲ့ကိုယ့်ရဲ့အနုပညာလှုပ်ချင်တဲ့စိတ်တစ်ခုတည်းနဲ့အိတ်ဆိုင်ပြီးလှုပ်ခဲ့ရတယ်အများကြီးပဲရှိရပါတော့။အဲ့တော့မြတ်သူအနေနဲ့အဲ့ဒီတော့ကတော့ဟိုနားလည်အောင်ပြောပြလိုက်တယ်မြတ်သူကစူးစမ်းနေလို့မရှိသေးရဲ့ဒါပေမဲ့အဲ့ဒီပြောလိုက်တဲ့စကားဒီမြတ်သူတယောက်တည်းအတွက်ပြောတာမဟုတ်မြတ်သူတို့ဟို level မှာရှိနေတဲ့တငယ်ချင်းပေါင်းသင်းတွေအကုန်လုံးစူးစမ်းနေကြတဲ့သူတွေအားလုံးကိုစမ်းမြတ်သူပြောချင်တာပါတော့။မြတ်သူတွေကအခုမှစူးစမ်းနေလို့မရှိသေးတဲ့အတွက်ကြောင့်မလို့ဟိုနာမည်ကြီးမင်းသားမင်းသမီးတွေလိုမျိုးမြတ်သူတို့မလူနိုင်သေးဘူး။စိတ်ပဲရှိတယ်စိတ်ရှိတိုင်းဟိုကို့မှာပေါ့နော်အလူတစ်ခုလှုပ်ချင်တယ်စိတ်တော့ရှိတယ်ဒါပေမဲ့ကို့နောက်ကပံမိုးပေးနိုင်တဲ့ငွေအင်အားလူအင်အားမြို့သူတို့ဘာလုပ်ပေးနိုင်မလဲလောဘဒါနာပေးနိုင်မလားဒါဆိုရင်လောဘဒါနာလုပ်ပေးမယ်ငွေအင်အားမှာကို့တတ်နိုင်တဲ့လောက်ပေးနိုင်လားဒါဆိုရင်ကို့အဲ့ဒီဟာကိုလုပ်မယ်ပေါ့နော်အဲ့လိုစိတ်မျိုးလေးပဲရှိပါတယ်အဲ့ဒါဆိုအဲ့တော့ကတော့ငါဒီလိုပြောခံရဆိုတော့ငါအများကြီးမလူနိုင်သေးလို့သူတို့စိတ်ထဲမှာအမှန်ဆိုရင်ဒီတက်ပို့ပြီးကြီးတင်တယ်လို့သူတို့ထင်တယ်အဲ့အတွက်ကြောင့်မလို့ဒါအားမလို့အားမရစိတ်နဲ့သူတို့ပြောကြတာကျောင်းဆောင်တဇာဝင်ကျောင်းကအခုနောက်ပိုင်းပွဲတက်ဖက်ရှင်နဲ့ပတ်သက်ပြီးဆက်စီရမွေးချင်တော်ဦးလို့ပြောပါရယ်တဇာဝင်ကျောင်းကဆက်စီရလုံးဝထမွေးဖို့ဆုံးဖြတ်ထားလားဆိုတာကြည့်လိုက်ရအောင်နော်ပြစ်သက်တွေကတောက်ဆုနေရကြာနေပြီလေဒါပေမဲ့ဒီဟာ client တွေဘက်ကလည်းဒီလိုမျိုးလေးပေါ့ဟိုပွဲတက်ပုံစံမျိုးလေးရိုးရိုးလေးပဲဆိုပြီးတော့ပြောလို့ပေါ့တဇာ client ကလည်းဆက်စီရကတိတ်မွေးချင်တော်လို့လေဟုတ်ကဲ့ပါအားလုံးကပြန်ပြီးတော့ခုဆက်စီဆက်စီပြတ်လာကြပါတယ်ဒီစားပြင်ပြင်သွားကြပါတော့ဒီစားဖြစ်လို့လည်းတင်းကသူများနဲ့မတူချင်တာအဲ့လိုမျိုးအားချမ်းဟုတ်ကဲ့ပါအားကြောင့်ပဲကာလာလာဖြစ်ဖြစ်ပါတယ်ဒီလိုလေးပေါ့ကျွန်တော်လေးနဲ့လာလာပပအားမသိဘူးဟိုစိတ်ကူးပေါက်ရပါတော့စိတ်လည်း feel လာတယ်လို့ပေါ့အားကြောင့်မူအရသွားတာဟုတ်ကြပါဘူးစားချမူရသွားတာဟုတ်တယ်ဟုတ်ကဲ့အားကြောင့်ပြစ်သက်ပြီးစီရကြတော့ဘယ်လိုဖြစ်ပတ်တယ်ရောသူပြန်လာထောင်းပါနားထောင်ပါတယ်သူတို့စကားလေးဆိုအမြဲလေးထားတယ်ကိုယ်ကောင်းစိတ်ချင်လို့ပြောတဲ့စကားလေးဆိုတော့အမြဲလေးထားပါတယ်ဟဲ့ဟဲ့ဒီပွဲကိုစီစဉ်နေအထက်တန်းစားရုပ်ရှင်ဇာတ်ကားတော့မှနှက်ကတော့ကနာစီတယောက်ဖြစ်တည်ဆောင်ရတာဘဝမှာအခက်ခဲဆုံးဇာတ်ရုပ်တစ်ခုပါလို့အနေတူကပြောလာပါတယ်လောက်ပွဲဟဲ့ငါသားတော်ကြီးကိုလောက်ကြံမဲ့ပွဲဟဲ့အတာမရသေနာကောင်းလေသေခြင်းဆုံးနဲ့သင်မဲ့ဟာလေကျွန်တော်ကမှလာခက်ခဲတဲ့ဇက်ကောင်ထဲမှာပါဝင်ဖြစ်တယ်ပေါ့ဆိုတော့အဓိကတော့တက်နေဆုံးတော့ကျွန်တော်စူးစမ်းထားပါတယ်တက်နေဆုံးစူးစမ်းထားတယ်ကျူတင်ပြင်ဆင်မှုတွေလည်းလုပ်ရတယ်ဆိုတော့ဒီဇက်ကောင်ကကြတော့အမှားခံလို့သိမရဘူးဆိုတော့လေကျွန်တော်တို့ကဟိုကျူတင်ပြီးတော့ကျွန်တော်တို့လေ့လာမှုတွေလုပ်ရတယ်ပေါ့နော်နောက်ပြီးတော့
ဒီဝစားတွေကိုလည်းကျွန်တော်တို့ကဝစားတွေဝုတ်ပြီးတော့လည်းကျွန်တော်တို့ကဒီဟိုအပြင်မှာ rehearsal တွေလုပ်ကြည့်ရတယ်ပေါ့နော်ဆိုတော့အဓိကတော့လှုပ်ရှားမှုအတိုင်းမှာဒီဇက်ကောင်ဝင်ဖို့အတွက်ကတော့အများကြီးအချိန်ယူခဲ့ရပါတယ်သူတို့တက်တဲ့၁၂နှစ်ရှိပြီဖြစ်တဲ့တယောက်ဆောင်တက်ဦးကိုနဲ့စုဝတ်ဒီယိုနေရောက်ကစားတွေ့တော့တယောက်နဲ့တယောက်ကြည့်မရကြဘူးလို့သူတို့ဘောအမှတ်တရတွေကိုအခုလိုပြပြပါရယ်ဘုလူပညာစားလုတဲ့အချိန်ပေါ့နော်စားလုတဲ့အချိန်မှန်းအစကမန္တလေးသူလေမန္တလေးကနေပြီးတော့ရန်ကုန်ပြောင်းလာတဲ့အချိန် Sure 35မှာအိမ်မှာစပြီးတော့ဟို Sure 35ဆိုတာအရင်တော့ဆိုမြောက်ရီဇလန်တွဲပေါ့နော် MRT 9ဇလန်တွဲမပေါ်ခင်မြောက်ရီဇလန်တွဲမှာစရိုက်တဲ့အချိန်အိမ်မှာဇလန်တွဲတွေအတွက်ရှောင်းရင်းနဲ့မှာ Sure 35မှာအဲသူနဲ့စားဆောင်ခဲ့တာပေါ့စားစာချင်းတော့အဲတိတ်ပြီးတော့သူ့ကိုကြည့်လို့မရသေးဘူးဒီကကျွန်တော်သူ့ကိုကြည့်မရဘူးကြည့်မရဘူးစပယ်ကကောင်းတယ်ဝေါ်ဝါတော့ကောင်းတယ်ဝေါ်ဝါနေလေအဲအဲ့ဒါကဘယ်လိုလဲတော့ဘလိုလဲဘလိုရတယ်ဘလိုပြစ်တာလဲစပါကျွန်တော်အဲ့ဒါကိုတရက်ကျတော့သူကစပင်ဖြောက်လာစပင်ဖြောက်တော့သူ့ရဲ့မျက်နှာလေးကရှင်းတယ်အဓိကသူ့ရဲ့မျက်လုံးလေးကကြည်နေတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တွေ့ပြီးတော့အမကျွန်တော်စပြီးတော့ညိသွားစပင်ဖြောက်သွားတော့ချက်သွားအောင်အဲ့လိုတော့လည်းမဟုတ်ဘူးဒါပေမဲ့သူကအမှန်တမ်းပြောအကောင့်နဲ့မလိုက်ဘူးသူကစပင်ဖြောက်မှသူကကြည့်ကောင်းလာပါတော့အဲ့ဒီမှာသူ့ရဲ့မျက်လုံးလေးကိုကျွန်တော်တေးချာလေးကြည့်လိုက်မိတဲ့အချိန်မှာဟိုမျက်လုံးလေးကတကယ်ကြည်လင်ပြီးတော့ချစ်စရာရမ်းကောင်းတဲ့ပုံလေးပေါ့အဲ့ဒါနဲ့အဲ့ဒီအချိန်စပြီးကျွန်တော်သူ့ကိုချစ်မိသွားတယ်အဲ့ဒါနဲ့ကျွန်တော်သူ့ဟိုဤစားစကားပြောလိုက်တယ်ဒါပေမဲ့ပြောပြီးတော့ကျွန်တော်ပြန်လျှော်ချိုက်တယ်နောက်ပါနောက်တာပါဆိုပြီးတော့ကိုကအဲ့တော့ရိုးတော့အတီမတ်နေရလေကျော်မင်းဦးကိုဘောလုံးပရိသတ်တယောက်အနေနဲ့အားပေးလို့ကောင်းမွန်ဝေးရေးဖြစ်တာပါလို့မိတ်ကတူတူကဘောလုံးသမားကျော်မင်းဦးနဲ့ relationship အကြောင်းပြောပါတယ်ကိုနဲ့ကျော်မင်းဦးနဲ့ဗီဒီယိုကောတွေပြောတာသူမှမသိတာ။ခေါင်းနဲ့မူလိုက်တာမူလာပြပြေတော့ဟိုဒါပဲ။ကောမတ်မှာရေးရဲဆိုလူမြင်လဲလေ။ဒီကဟိုဟာဗာလဲသဘောကောက်မှာတဲ့သူကတော့ဟုတ်ပေါ့အမှန်မှန်တော့ဒီကကသူကတော့ဘာရဲမဟုတ်ဘူး။သူကလေးပါတော့ဘောလုံးကန်တင်တာ။မကန်ကြဘူး။ဟိုအားလုံးပြောရအောင်လို့ဝင်စတာဟိုသူဆိုလို့ရှိရင်လည်းကိုယ့်ရဲ့မောင်လေးအွယ်လေးပဲရှိသေးတယ်မကြိုက်ဘူး။ပုံကောက်ကတော့ဒူးမှချုံယိုးကြီးနဲ့ချုံယိုးနဲ့လည်းရတယ်မဟုတ်ပါဘူးချုံနဲ့မရပါဘူးငါတက်ကိုယ့်ရဲ့ဟွာလို့ခင်တာဟိုပြိတက်တောက်နေနဲ့သူ့ဘောလုံးပြိတက်တောက်နေနဲ့အားပေးတာဘောလုံးတွေဝယ်ပေးလိုက်လေအစွေးကြည့်ရအရှင်မထားလေဒီမှာစိတ်ခံပေးတယ်တော့လူးကြတာပေါ့နော်သူကလေးကဘယ်သူ့ကိုယူမလဲတော့မသိဘူးသူပြောရောသူပေးတဲ့ comment တွေမှာအများဆုံး like တွေရတာပဲအဲ့ကြည့်ရတာဝါသနာပါကဲတော့အချောက်ဆိုဝါသနာပါပါဥစားတလုံးတော့လူနဲ့အစင်မပြေဘူးငငယ်တော့ကိုဖမ်းမှုတယ်နှလုံးမှန်သွားတယ်ပေါ့လို့အဲ့တော့မခံနိုင်ဝင်ပြန်ပြောတာပေါ့နော်အပျော်ပါအမမအဓိကဟိုပြေးတက်ပြောက်နေတယ်ကွာပြန်အားပေးတာကဘာစိတ်မှမရှိပါဘူးဟုတ်အစရောဝိုင်းစုခိုင်တဲ့ရဲ့ FT Life Lock တကရောမီနီကိုဆက်ပွဲကိုမနေ့ဩဂတ်လ3ရက်နေ့ကရန်ကုန်ရေကူးစတူဒီယိုမှာကျင်းပခဲ့ပါတယ်အရန်ဝမ်းသာတာလည်းပါတယ်ပရိသတ်တွေအဲ့လိုလာအားပေးရတွေ့ရတော့ဝမ်းသာတာလည်းပါတယ်ခုနလိုငိုမိရဲ့အဲ့ဟာတခုကိုကိုမကြိုက်ဘူးမကြိုက်တာမှားတယ်အဲ့လိုမျိုးပေါ့နော်တခုဆိုလို့ရှိရင်နည်းနည်းတချို့ပရိသတ်တွေမသိလိုက်ပဲနဲ့မှားရရတယ်ရှိတယ်ဒါပေမဲ့ပရိသတ်တွေထောက်ပေးတာများရတယ်ပေါ့နော်အဲ့အကြောင်းအစိုးရတွေပြောထားတယ်ဆိုမှတကယ်ဝမ်းစုနေမကောင်းရှိမှလေလုံးဝ weak ဖြစ်ပြီးတော့စကားကိုမပြောနိုင်မနဲ့အဲ့လိုဖြစ်နေအောင်ဆိုပွဲတခုခုလုံးမယ်ဆိုလို့ရှိရင်အဲ့လိုအားရှိကြအောင်ဟန်ဆောင်ပြီးတော့လှုပ်တတ်တာများအဲ့လို6တောက်ခောက်လဲထားလဲအဲ့လို6တောက်မနာကြအောင်ဆောင်ပြီးတော့လှုပ်ခဲ့တဲ့ပွဲတွေအများကြီးရှိတယ်အဲ့လိုမျိုးဆိုတော့ဒီပွဲမှာတော်တော်အားတင်းထားရတာအဲ့ဒါကြောင့်ငိုမိသွားဒီပွဲမှာဝိုင်းစုဟာသူမရဲ့ဖန်တွေနဲ့အတူပြပြပွားပွားတချင်းတွေဖြောပြသိဆိုခဲ့ပါတယ်မော်ရပိုက်တကွာထိုင်းနိုင်ငံကပရိသတ်တွေနဲ့ပထမဆုံးတွေ့ဆုံတဲ့ဖန်မီတင်ကိုမနေ့ကဩဂတ်လ3ရက်နေ့ကထိုင်းနိုင်ငံဘက်ကောက်မှာပရိသတ်တွေနဲ့ပြည့်ရွှေရင်းနှီးစွာပြုလုပ်ခဲ့လို့သိရပါတယ်ပိုက်တကွာထိုင်းရပရိသတ်တွေကြောင့်ထိုင်းနိုင်ငံမှာပါရွှေရင်းကြီးတော့မှာဖြစ်ပါတယ်
မ္မ celebrity ပြည်သူများအားလုံးအမြဲတမ်းပျော်ရွှင်ပါစေရှင်။